လို့ဒီနေ့ကဘာသာရေးနဲ့ပတ်သက်လို့သဒ္ဒုဒ္ဓတစ်ခုကမွတ်စလင်ကိစ္စဖြစ်တယ်။ဤစလန်ကျောက်ဖြစ်တယ်။ဤစလန်ကျောက်ရေလဲပဲခေါ်လေရေကျောက်ဝေးကျောက်လို့လည်းခေါ်တယ်ခွေးကြောက်လို့လည်းခေါ်တယ်အဲ့တခုသူကဘာလဲဆိုလို့ရှိရင်စတိအဒုတိယအကြီးဆုံးတကျုံကြောက်ဒုတိယအကြီးဆုံးကျုံကြောက်ဖြစ်တယ်ဒုတိယအကြီးဆုံးဘာသာရေးအုပ်စုဖြစ်တယ်ယုံကြည်တဲ့သူကရှင်ထူကယုံကြည်သူကဝေအုပ်စုထဲမှာပါတယ်မွတ်စလင်လို့ခေါ်တယ်မုစလင်မွတ်စလင်လို့ခေါ်တယ်伊斯兰伊斯兰教也教勒呗可勒也教回教是后的第二大宗教ဒုတိယအကြီးဆုံး宗教ဖြစ်တယ်ရှင်ထူယုံကြည်သူရှင်ထူဝေကိုမွတ်စလင်လို့ခေါ်တယ်穆斯林穆斯林路口的喏第一撒江东教门伊斯兰教是回教第二大宗教信徒为穆斯林 OK